ိုးနန်းတွေကလည်းကိုယ်ချစ်တယ်ဟိုဟိုခဲ့တွေ့ကြတယ်လည်းခင်လည်းအရင်ဝမ်းသာတယ်လှုပ်လှုပ်ရတယ်ပျော်တယ်ပေါ့နော်ဟိုဝင်းဝင်း situation မဟုတ်ဘူးရယ်သူတို့ကိုကောင်းတာလုပ်ပေးတယ်ဘာလိုလဲလေးမရှိထားထားပေးတယ်အဲဆိုသူတို့လည်းကိုယ်ကိုချစ်ကြတာပေါ့နော်အပြင်မှာတော့အပြင်မှာဆိုတော့ကိုယ်တော်ချစ်ကြတယ်ကြောင်လာတယ်သူတို့မရှိပါတော့အခုကစိုင်းနေပြီးတော့ဟို delivery ကိုအားခွာပါတော့ delivery ပို့ပြတာပါတော့အာပထမဆက်စားဒီ first week ပြီးသွားတော့စိုင်းဖွင့်မယ်ဆိုလို့တော့အာကွာစိုင်းနေပြီးလိုက်ရတော့ delivery ပဲရောင်းနေတာပေါ့ကွာဟုတ်ကဲ့ပါဒါအချိန်ကြာတော့ဘယ်လိုအပြောင်းလဲရှိလဲရောင်းရောင်းလဲစားအာတော့ကျေရတော့တက်လာလို့ပြောရမှာပါတော့ဒီစိုင်းနေပြန်ပိတ်တာမှာဟိုရောင်းအားကတော့ဟိုဒီတဲ့ပြတ်ကြောင့်လို့ရင်းချက်ပို့တော့တက်လာတယ်ပေါ့အဲ့ဒါဂျမ်ဘာတော့ဒါကသူအခိုင်ပါပေါ့လေဒါကဒီစာတုံးသူကဆက်ပါလေအားပေးပြရတယ်ဒီတခြားမျိုးရောဘယ်လိုရောတိုးချက်မှုရောစစ်သားထားလဲဒီမှာကိုဗစ်ညင်သွားရင်ပေါ့အခုဆိုရင်မန္တလေးမှာ classic city မှာနေခဲ့မှာလားရှမ်းဘောကိုစားလို့ရတယ်ပေါ့နော်အခုဆိုရင်နေခဲ့တော့ဒီဒါနေခဲ့2ရက်3ရက်မှာပဲပွဲ50ကျော်ထပ်သွားတော့နောက်ထပ်အနှစ်ကိုနေခဲ့တော့ဒီ16ရက်နေ့ကျရင်ပွဲ100လာထပ်ပို့ပေးရမယ်ပေါ့နော်အဲ့လိုရှိနေတော့ဟုတ်ကဲ့ပါအဓိကတော့ target ကတော့ဒေါ်ဆရာတို့ရောက်တဲ့ brand လေးပဲပေါ့ဟုတ်ပါရဲ့ကိုနေရတော့ဒါပေမဲ့တချို့အရန်မဝေးတဲ့ဟိုနေရာတွေဆိုမှတကယ်မဒီကညောရန်ကောနေပြီးတော့မှာပေါ့ဟိုဒလာဘတ်တို့ခါကျတော့အများတော့ပို့ပေးရတယ်သူတို့ခါကျအမျိုးစိတ်ကမ်းနေပေါ့တမောနဲ့တန်ပန်နဲ့လာယူကြတယ်ပေါ့နော်အဲ့ဒါပဲရှိပါသေးတယ်ဘယ်လိုလဲဟုတ်ဝင်တဲ့နေရာကိုရန်ချစ်ကြတယ်ဘောပေါက်တဲ့စကီးလို့လည်းပြောကြတယ်ဆိုတာအဲ့ဒါလည်းသိပါအောင်အဓိကတော့လေဟိုဘယ်ပြောမလဲနန်းခင်ကလေဒီဝန်တန်းတွေကိုလည်းစာနာတယ်ဟိုသူတို့ဆိုဘယ်လိုပြောမလဲအလိုလိုက်တယ်ပေါ့အလိုလိုက်တာဆိုတော့ကိုယ်လည်းဟိုကိုချတဲ့စီးနေစီးကံကိုသူလိုက်နာတယ်လိုက်နာပြကြောင်းလို့ဟိုဝင်းဝင်း situation မဟုတ်ဘူးရယ်သူတို့ကိုကောင်းတာလုပ်ပေးတယ်ဘာလိုလဲလေးမရှိထားထားပေးတယ်အဲဆိုသူတို့လည်းကိုယ့်ကိုချစ်ကြတာပေါ့နော်အပြင်မှာတော့အပြင်မှာဆိုသူတို့ကိုတော့ချစ်ကြတယ်အဲ့လိုအဲ့တော့ကိုအရင်တော့ဆိုရင်ပြောမယ်နန်းကင် fan တွေကလည်းအဲ့လိုအလုံးလုပ်ကြတော့ကိုချစ်ကြတယ်ပြီးသူတို့ကအရင်ယုံကြည်ရတခုခုဆိုရင်နန်းကင်တခုမာလာပြီဆိုရင်ဒီလိုလုပ်ရမယ်ဘယ်ချင်းဘယ်ချင်းအတိအကျထုတ်ရမယ်10နိုင်ဆိုမှလည်းဆို10နိုင်အတိအကျထုတ်ရမယ်ဆိုသူတို့10နိုင်အတိအကျအထုတ်ပေးတယ်ညနေဆိုညနေပဲအတိအကျနန်းကင်ကလည်းအရင်တိကျတဲ့လူဆိုတော့လေတခုခုဆိုရင်မရအောင်အဲ့လေသူတို့စိတ်ဆိုးရင်လည်းစိတ်ဆိုးမှသိတယ်တခု complain customer complain ဖြစ်ပြီဆိုရင်သူတို့တွေအားလုံးဖြေရှင်းရမယ်ဆိုတော့သူတို့သိတယ်ပေါ့နော်ဟုတ်ပါဘူးအဲ့တော့ကိုတက်ကိုတက်ပြန်တဲ့အသက်တိတ်မခွာဘူးဆိုတော့သူတို့တက်ကိုတက်ကဒီဆက်ဆက်ရေးကြတော့ဘယ်လိုပုံစံသွားလဲဘယ်လိုပုံစံတော့အထုတ်လဲဘယ်လိုပုံစံအုပ်ချုပ်လဲဆိုတော့နန်းကင်ဒါရိုက်တာအုပ်မချုပ်ဘူးဘာလို့အုပ်ချုပ်လဲဆိုတော့တခါတလေမှာပေါ့နော်ဂျားမာနန်းကင်တို့ဒီနေမန်နေဂျာတယောက်ထားတယ်ဖြစ်ချင်တာကမန်နေဂျာပြောတယ်မန်နေဂျာကညီတစင်သူတို့ပြောတယ်တခါတော့တချို့ကိစ္စတွေကဂျာကိုကိုယ်တိုင်ဖြေလဲမရှင်းဘူးတချို့ကိစ္စတွေကိုကိုယ်တိုင်ဝင်မလုပ်ဘူးအဲ့တော့မန်နေဂျာကပဲပြောတယ်ကိစ္စတွေဘယ်လိုပြဿနာတက်ပြီးဘယ်လိုဖြစ်တယ်အဲ့တော့မကြိုက်ဘူးအဲ့တော့အချိန်တိကျရမယ်တန့်ရှင်းရမယ်တက်ရရမယ်အဲ့လိုမျိုးတွေပြောထားတော့နန်းကင်ကိုယ်တိုင်တော့ဟိုပါပေါ့နော်သူတို့တော့တိုက်ရမပြောမန်နေဂျာတော့တစင်ကြာဖတ်တာပေါ့နော်မဟုတ်ဘူးကိုရမ်းပင်ပန်းတာပေါ့နော်ဟုတ်ကိုပဲပါတော့အလုပ်တွေလည်းတုတ်တုတ်ဝင်လည်းနေရှော့ရတယ်ဝိတ်တွေရှော့ရတာရှိတယ်ကိုရောဘလိုတွေရောမန်နေဂျမန့်တွေအတောင်းလဲလုပ်ရတာပါရှိတယ်အခုလောလောဆယ်နန်းကင်တို့ဘာပဲတီးကိုဟိုဘောလွန်ခဲ့တဲ့အပတ်ကခဏနာဟာဝန်ထမ်းတယောက်ပြန်ပါအခုဆိုရင်ဒီဗနက်ပြန်နေစားပါပဲဒီစားပြန်တော့ရောင်းပြီပေါ့နော်အဲ့တော့ဝန်ထမ်းကတော့ဒီတစ်ခေါက်မပြန်ကြဘူးပထမတစ်ခေါက်ကတော့တော်တော်များများပြန်တယ်ဒုတိယခေါက်ကတော့ပြန်ဆိုတော့သူတော့မပြန်ကြဘူးဆိုတော့သူတို့နေမှာပေါ့နော်ဒုက္ခရောက်တာသူတို့သိတယ်အဲ့လိုနေမှာဆိုပြန်လာခြင်းနဲ့ပြန်လာခြင်းနဲ့ဟိုပထမ wave ပုံမှာဆိုပြန်လာခြင်းနဲ့ပြန်လာခြင်းပြန်လာခြင်းပဲလေသူတို့ပြန်လာလို့မရအောင်အဲ့လိုမျိုးရှိရအောင်ဟုတ်အဲ့လိုပေါ့ဝန်ထမ်းတွေကိုယ်တိုင်ကလုပ်ငန်းပေါ်မှာပျော်လာတဲ့ဒါတို့ဝန်ထမ်းတွေရဲ့စိတ်ကင်းစားဖို့ရတယ်လုပ်ငန်းရှင်တစ်တိတယောက်ဖြစ်ခွင့်ရတယ်ပေါ့ဘယ်လိုရောကတ်သားဘယ်လိုပြောမလဲနေ့ကလေးဘယ်လိုပြောမလာရှန်ကောအပြင်တခြားဟာရောအများကြီးလုပ်ချင်တာအများကြီးလည်းအများကြီးလည်းချက်ပြီးသွားပြီဒါပေမဲ့နေ့ကအနေနဲ့နန်းကင်မလာရှန်ကော topic တခုပဲသွားသွားရဲ့အတွက်ကြောင့်လို့နန်းကင်အနေနဲ့ဒီမှာရှန်ကောကိုပေါ့နော်နန်းကင်တကယ် design မမတ်လောက်တာပေါ့နော်အမှန်တမ်းနန်းကင်တခြားအမေတွေလည်းဟိုထုတ်လို့ရပြီဒါပေမဲ့ခဏလေးဒီ covid ပြီးမှပဲထုတ်လိုက်တော့မယ်ဆိုလို့စဉ်းစားထားတာပါအဲ့တော့ဘိုနန်းနေကလည်းကိုယ်ချစ်တယ်ဟိုဟိုရဲ့အတွက်ကြောင့်လို့နန်းကင်လည်းအရန်ဝမ်းသာတယ်လှုပ်လှုပ်ရတယ်ပျော်တယ်ပေါ့နော်ဟိုတခါလေးတယောက်ကြောင့်သူတစ်ယောက်ကြောင့်ပိုစိတ်ညစ်တာလည်းမခံနိုင်ဘူးအဲ့လိုမျိုး